มาในงานมาไอทีปัญญาเชียงยี่จวนมีอาจารย์ลวนในวีปัญญาเชียงในปุ่มมีอาจารย์หลายอาเซียนในงานนี้กูไอทีวันสามมือไอทีซอฟต์แวร์ที่เต็มไปอย่างชาในในงานพิลามาพิเตลูสไลด์ตรงใจเอกยังคงมีซีโรน่าโฮเทลมาพิลอตเต้ดัชแกรียเอ็กซ์โปเปมามีมาในงานคอมมิชชั่นงานเชียงยี่อาเต้โอกาสหาอุตสาหกรรมยังงับจะจ่ายไปเลยและเชียงมาในงานมาไอทีนี้เป็นงานในประเทศเราเก่าบ้างนักท่องเที่ยววิ่งเจงขันตาเล็บเป็นเดบิแม่นักเรียนจะหาต้องชีลูอันนี้ได้ลูแต่มาในงานคอมมิชชั่นงานเชียงยี่อาเต้โอกาสหาอุตสาหกรรมยังงับจะไปเลยแค่ตัวเซซ่าเราหูโจมีเราตัวแรกแล้วเราที่ดูเรื่องอยู่ที่เพื่อนตาเราต้องเล่นชีวิตเราดูเนี่ยเจ้าหนูไอจีโดได้เนี่ยเนี่ยเนี่ยอยู่เลยแล้วเราจะมาเจ้าหนูก็ลงวันนี้เราจงเล่นสิเจ้าหนูจะมาในเนี่ยที่อาเซียนมาไอจีวันสามมือรีซอฟต์แวร์แอปพลิเคชันสิ่งกูตัวนี้อะไรเนี่ยจะมีเจ้าหนูยังชาวเรือเลยนั่นไงที่กูพิจารณาเลยที่กูเจ้าหนูว่าตัวเจ้าเนี่ยการที่มาในเงี้ยคุณจะเล่นจุ๊ยเด็กที่ยิ้มแย้มจะလက်ရှိမြန်မာနိုင်ငံမှာ ID ပညာနဲ့ပတ်သက်ပြီးစိတ်ဝင်စားဖွယ်ကောင်းတဲ့အခွင့်အလမ်းကောင်းတွေရှိနေတာကြောင့်လူငယ်တွေအနေနဲ့ပုံမိုလေ့လာသင့်တယ်လို့ ID ပညာရှင်တွေကသုံးသပ်ကြပါတယ်။ဤပညာပိုင်းတိုးတက်မှာသာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှာဖြစ်တဲ့အတွက် ID စိတ်ဝင်စားတဲ့သူတွေဟာအရေးအသွေးတွေပုံမိုမြင့်တင်သင့်တယ်လို့ jobnet.com က Managing Director Mr. Matty Luka ကပြောပါတယ်။ The skills that are needed at the moment in Myanmar for tech. မနိုင်ငံက ID စိတ်ဝင်စားသူတွေအနေနဲ့တက္ကသိုလ်ကနေတဆင့်လေ့လာမှုတွေကိုနေ့စဉ်ပြုလုပ်သင့်တယ်လို့အကြံပြုချင်ပါတယ်။နိပညာဝန်ပြေဝမသာနိုင်ငံရဲ့စီးပွားရေးအဖွံ့ဖြိုးတိုးတက်မှာဖြစ်ပါတယ်ဒီလိုနိပညာတွေပြောင်းလဲဖို့လူတွေအများကြီးလိုအပ်နေပါတယ်အလို့ရှင်တွေကလည်းရေသွေးပြေဝတဲ့နိပညာရှင်တွေကိုရှာဖွေနေတဲ့အတွက် anti လေ့လာသူတွေကသာ skill တွေပုံမှန်မြင့်တင်ဖို့လှုံ့ဆော်အောင်မှာဖြစ်ပါတယ် Dash Career Expo ပြပွဲမှာ ID နဲ့ Dash Nebel ကလုပ်သားတွေအတွက် Computer and Information System ဘိုင်းကစတင်က ID System Network Management Programming Word Administration တွေနဲ့တခြား ID နဲ့နိပညာပိုင်းဆိုင်ရာအလုပ်ကိုင်းနေရာတွေအတွက်နိုင်ငံတွင်းထိပ်တန်းကုမ္ပဏီတွေကလက်လက်နေရာတွေကိုခေါ်ယူနေတယ်လို့သိရပါတယ် ID လေ့လာသူတွေဟာမိမိရဲ့အရေးအသွေးတွေကိုပုံမှန်မြင့်တင်ဖို့လိုအပ်တယ်လို့ပြပွဲကိုလာရောက်လေ့လာသူတွေကပြောပါတယ်ကြဝဲနဲ့အတူဆွေးနွေးတာတွေလည်းပြုလုပ်ခဲ့ကြပြီးဆွေးနွေးမှုမှာပြည်တွင်းပြည်ပ ID နယ်ပယ်ကပညာရှင်တွေကနည်းပညာနဲ့ပတ်သက်တဲ့လက်ရှိအခြေအမှဖြစ်ပေါ်နေတဲ့အခြေအနေတွေနိုင်ငံစည်းဝါးရေးအတွက်ဖြစ်ပေါ်လာမဲ့လောက်ကင်ခွင့်လန်းတွေနဲ့အကျိုးသက်ရောက်မှုတွေနိုင်ငံတကာမှာအသုံးပြုနေတဲ့နည်းလမ်းနဲ့စနစ်ဈေးကွက်အတွင်းလိုအပ်ချက်အမြင့်ဆုံးအရေးအခြေအနေစတာတွေကိုနည်းပညာစိတ်ဝင်စားတဲ့လူငယ်တွေအတွက်ဆွေးနွေးကြရလို့သိရပါတယ်ဒီသတင်းကိုစံထွက်ညွှန်ပြပြကချိုလင်းဦးပေးပို့တာဖြစ်ပြီးကျွန်မဤလွင်ကတင်ဆက်တာပါ